တက်ပြီးတိုင်းလက်စေးပါအစားအစာတွေကိုချက်ပြုတ်ဖို့ကင်ကွယ်တော့မယ်ဆိုရင်လက်စေးပါအပြန်အပြန်လာတိုင်းလက်စေးပါလက်ကိုမကြခဏစေးပါစနစ်တကျစေးပါရှင်းနေစပြာကိုသုံးပြီးစက္ကန့်20ကြာအောင်စေးပါမိသားစုကိုချက်ပါလက်တွေကိုစေးပါ